အခုကျွန်တော်တို့ဆက်လက်ပြီးတော့လေ့လာမယ်ဒီမှာဆိုရင်ကျွန်တော်ကနော်ဘာလုပ်ဖို့ကြံသေးဆို journal လုပ်ဖို့ကြံသေးတယ်ပေါ့အဲ့တော့ကျွန်တော်ကဒီမှာ practice book ဆိုတဲ့ဟာလေးကိုကျွန်တော် copy ကူးလိုက်မယ်ကူးပြီးတော့မှအဲ့ကောင်နော် rename လေးချိန်လိုက်မယ်ပေါ့ journal ဆိုပြီးတော့ GOURNAL journal ဆိုပြီးတော့ချိန်လိုက်မယ်ဟုတ်ပြီချိန်ပြီးတော့ကျွန်တော်အဲ့ဒီကိုတွန်သွားမယ်ဟုတ်ပြီအဲ့တော့ဒီမှာနော်ဒီမှာကျွန်တော်တို့ကဘာထည့်မလဲဒီမှာ set အကောက်ပါတယ်ကျွန်တော်တို့ကအဲ့တော့ main အကောက်လေးကိုထည့်ပေးမယ်เนาะကျွန်တော်က set အကောက်ရဲ့နောက်မှာပဲဒါပါတော့ကျွန်တော်ရှေ့မှာเนาะရှေ့မှာ insert လုပ်လိုက်မယ်ဒါဆိုရင်တော့ तू ကအဲ့တော့ဟုတ်ပြီ set အကောက်ရဲ့နောက်မှာလုပ်လိုက်မယ်အဲ့တော့ဒီကောင်ကိုကျွန်တော်ကဘာချိန်လိုက်မလဲဆိုတော့ဒီကောင်ကိုကျွန်တော်က MAIN main အကောက်ဒီနောက်ကကောင်ကို SUB set ACCOUND set အကောက်ဆိုပြီးတော့ကျွန်တော်ဒီမှာเนาะ debit credit ကိုကျွန်တော်ကဟိုပုံမှန်ဆိုလို့ရှိရင်တော့ဟို journal ဆိုလို့ရှိရင် DBID debit เนาะ debit တစ် column လာတယ်ပြီးတော့မှနောက်တစ် column ကเนาะ credit တစ် column လာတယ် CREDID credit တစ် column လာတယ်အဲ့မှာထားပါတော့ debit က1000ဆိုရင် credit က1000ပေါ့เนาะအဲ့လိုရိုက်တယ်ပေါ့အဲ့တော့ကျွန်တော်တို့အဲ့လိုမရိုက်တော့ဘူးတစ်ခါတည်းပေါ့เนาะတကြောင်တည်းကပဲရိုက်ပြီးတော့ကျွန်တော် debit credit ကိုကျွန်တော်ပြန်ခွဲထုတ်မှာဆိုတော့เนาะမရိုက်တော့ဘူးအဲ့တိုင်းလေးပဲထားလိုက်မယ်အဲ့တော့ဟုတ်ပြီ journal ဆိုတော့ထားပါတော့ miscellaneous expense ပေါ့เนาะ MIS 001အဲ့တော့ဒီနေရာမှာကျွန်တော်ကထားလိုက်မယ်အဲ့တော့ဒီနေရာမှာထားပါတော့ကျွန်တော်က CASH cash ကောက်မှာ debit เนาะ capital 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 အဲ့တော့ opening balance ပေါ့เนาะ OPEN ING opening BLANC opening balance ဒါပါတော့5သိန်းပေါ့เนาะကျွန်တော်အဲ့နှစ်ကောက်ကိုတစ်ခါတည်းကျွန်တော်တို့ကဒီကနေတပည့်အန်ဒီခွဲထုတ်မှာပေါ့เนาะဒီကောင်က BANK bank เนาะ capital အဲ့တော့ဒီကောင်က GOURNAL ကြားနေဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ query တွေကိုသွားလိုက်မယ် show query လေးကိုဖွင့်လိုက်မယ်ဟောအဲ့တော့ဒီမှာเนาะကျွန်တော်တို့ကဟိုကောင်ကချက်တော့ကောက်ကိုခေါ်ခဲ့ပြီးသားဆို okay အဆင်ပြေတယ်အဲ့တော့ဒီမှာ petty DR တို့ petty CR တို့เนาะမတွေးတော့ဘူးကျွန်တော်တို့တွေနည်းနည်းလေးသူတို့ကို modify ပေးရမယ်အဲ့တော့ဒီနေရာမှာเนาะဒီနေရာမှာစ error တက်တာအဲ့တော့ဒီကောင်ကို delete လုပ်လိုက်မယ် okay delete လုပ်မယ်ဒီနေရာမှာရသေးတယ်အ column ဟုတ်ပြီအ column လည်းအစင်တွေ့တယ်အဲ့တော့ဒီကောင်ကဒီရဟုတ်ပြီဒီနေရာမှာเนาะဒီနေရာမှာဒီကောင်တွေက delete တက်နေတဲ့ကောင်တွေကျွန်တော်ဖယ်လိုက်မယ်เนาะ error တက်နေတဲ့ဟာတွေပေါ့ okay เนาะဒါဆိုရင်ကျွန်တော်တို့ကเนาะ debit ရပြီအဲ့တော့ဒီကောင်က journal debit ပေါ့เนาะ GOURNAL เนาะ journal debit ရပြီအဲ့တော့နောက်တစ်ကောင်เนาะနောက်တစ်ခုကိုဖွင့်လိုက်မယ်ဒီကောင်ဆိုလည်းအဲ့လိုပဲเนาะ go to error လေးကိုနှိပ်လိုက်မယ် error တက်တဲ့နေရာကို stand ရောက်သွားမယ်အဲ့တော့ဒီဟာတွေအကုန် delete လုပ်မယ်เนาะကျွန်တော်တို့ဟုတ်ပြီအဲ့တော့ဒီကောင်ကဘာ column တိုးတာလဲဆိုတော့เนาะဒီကောင်ကဒီကောင် credit column တိုးတာเนาะအဲ့တော့ထားပါတော့ကျွန်တော် add လိုက်မယ်အဲ့တော့မဲ့ခင်ကျွန်တော်နေရာလေးရွှေ့လိုက်မယ်ဗျာเนาะ set account နဲ့ main account ကိုဒီကောင်က MAIN main เนาะဒီက space မပါတဲ့ main လေးပေါ့เนาะပြီးတော့မှဒီကောင်ကိုကျွန်တော်က save လို့ချိန်လိုက်မယ် SUB set account ပြီးတော့မှ main account ဟုတ်ပြီခုလိုပုံစံလေးရပြီပြီးတော့မှနောက်ထပ် column လေးတစ်ခုအပ်မယ်เนาะအဲ့ဆိုပြီး column လေးအပ်မယ်ဒီကောင်ကဘာထွက်မှာလဲဆိုတော့ဒီကောင်က debit ထွက်မှာ DBID debit ကိုကျွန်တော်ကဘာလုပ်လိုက်မလဲ0ထားလိုက်မယ်ဟုတ်ကဲ့တော့ debit ကိုနေရာရွှေ့မယ်ဒီဘက်ကို
ပြီးတော့ဒီ amount ဆိုတဲ့ကောင်ကိုကျွန်တော်ကဘာလုပ်မလဲဆိုတော့ credit ဆိုပြီးလုပ်လိုက်မယ် CREDIT credit ဟုတ်ပြီရပြီအဲ့တော့ဒီ debit ဆိုတဲ့ကောင်ကိုနော် data type လေးချိန်မယ် transport နော်ဒီမဲ့ data type NE ဆိုတဲ့နေရာမှာ decimal number လေးကိုချိန်လိုက်မယ်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်လိုချင်တဲ့အနေထားအဲ့တော့ဒီမှာ date เนาะ date ဆိုတဲ့နေရာမှာလဲကျွန်တော်က date only ပဲရပြီအဲ့တော့ CR ရပြီအဲ့တော့ဒီကောင်က journal CR ပေါ့နော် JOE UR အနေနဲ့ journal CR ဆိုပြီးတော့ထားလိုက်မယ်ဟုတ်ပြီ journal CR ရပြီအဲ့တော့ journal DR မှာရောကျွန်တော်တို့ဟောနော်ဒီကောင်က debit ချိန်အောင်ပါနော်အဲ့တော့ဒီကောင်ကို debit ချိန်မယ် DEBIT debit ချိန်မယ်ပြီးတော့မှဒီကောင်ဒီနှစ် column နော်အဲ့နှစ် column ကို data type ကိုကျွန်တော်က decimal number ထားမယ်အဲ့တော့ဟုတ်ပြီပို့ပြီးတေချာသွားအောင်နော်ကျွန်တော်ဒီမှာ close and close to ဆိုပြီးခဏလှုပ်ထားလိုက်ဒီမှာနော်ကျွန်တော်ဒသမနဲ့ထည့်မယ်နော်ဒသမဟုတ်ပြီဒသမနဲ့ထည့်လိုက်တာတစ်ခါလေအဲ့လိုဒသမနဲ့တစ်ခါလေးပေါ့နော်ကျွန်တော်တို့ကဟို query လုပ်ပြီးဒသမနဲ့ okay ဒီမှာဆိုတော့ဒသမနဲ့ပေါ်တယ်အစင်လို့တစ်ခါလေးဒသမနဲ့မပေါ်တယ်လို့နော်ဟုတ်ပြီအဲ့တော့ဒီမှာဆိုလဲကျွန်တော်က date ကိုနော် date ကို transport နော်ဒီမှာ date only ပဲလုပ်မယ်ဟုတ်ပြီရပြီနော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီ petty ledger ကိုတွန်းသွားကြည့်မယ် customer debit ကပြီးတော့မှ credit okay ဒီကောင်ကဘာထွက်လဲဆိုတော့ journal ပေါ့နော် GO အဲ့နေရကောင်ကို journal ဆိုပြီးဒီတိုင်းလေးပဲထားလိုက်မယ်အဲ့တော့နော် close and close ဟုတ်ပြီအဲ့တော့ဒီကောင်လေးကိုကျွန်တော် refresh ခေါ်ကြည့်လိုက်မယ်ဒီဘက်ကနေ okay အဆင်ပြေတယ်အဲ့တော့ဒီမှာကျွန်တော်တို့เนาะတစ်ခု set ထည့်ရမှာရှိတယ်ဘယ်လိုထည့်ရမှာလဲဆိုတော့ဒီမှာเนาะ debit ဆိုရင်ကျွန်တော်ဟိုဘက်က status တွေထည့်ခဲ့လို့ပုံစံပဲเนาะ status တွေထည့်ပေးရအောင်မယ်အဲ့တော့ add column လုပ်လိုက်မယ်STA TUS status debit ဆိုရင်ကျွန်တော်ကဘယ်လိုထည့်မှာလဲဆိုတော့ in ဆိုပြီးတော့ထည့်မယ်ဟုတ်ပြီအဲ့ဒါပြီးရင် credit เนาะ credit မှာလဲကျွန်တော်ကเนาะ add column လုပ်မယ်ကောင်က STA TUS status credit ကဘာထွက်မှာလဲဆိုတော့ OUD အောက်ပေါ့เนาะကျွန်တော်တို့ double ကုတ်လေးနဲ့ရေးပေးမယ်ဟုတ်ပြီအဲ့ဆိုရင် journal မှာတစ်ချက်သွားကြည့်မယ်okay အင်အောင်เนาะကျွန်တော်တို့လိုချင်တဲ့ပုံစံရပြီအဲ့ဒါလေးကိုကျွန်တော် close and close ဆိုပြီးတော့လုပ်လိုက်မယ်ဟုတ်ပြီအဲ့တော့ဒီကောင်လေးရပြီဆိုတော့ဒီကောင်လေးကိုကျွန်တော်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော်เนาะ main database တွေကိုသွားမယ်အဲ့ဒီ main database မှာเนาะကျွန်တော်ကဘာကိုလှမ်းခေါ်မလဲဆိုတော့ခုနကတော့ journal ဆိုတဲ့ကောင်လေးကိုကျွန်တော်ကတွန်းလှမ်းပြီးတော့ခေါ်မယ်เนาะအဲ့တော့ကျွန်တော်က show query အဲ့တော့ okay ကျွန်တော်လှမ်းခေါ်လိုက်အောင်မယ်เนาะအဲ့ဒီတော့ data new query from เนาะ from workbook အဲ့ဒီတော့ဒီကောင်က desktop ထဲမှာဒီမှာเนาะကျွန်တော်ရဲ့ folder ဘက်ကိုရွေးပေးမယ်ပြီးရင် import လုပ်လိုက်မယ်ပြီးတော့ဒီမှာเนาะ journal ဆိုတဲ့ကောင်လေး journal ဆိုတဲ့ဟာလေးကိုကျွန်တော်ကဒီမှာဒီကနေเนาะကျွန်တော်က load to ဆိုပြီးတော့ okay only connection ပဲလုပ်မယ် table မဆောက်ဘူးကျွန်တော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒါလေးတွေကိုတွန်းဖွင့်ကြည့်အောင်okay အင်အောင်သူကနောက်ဆုံးမှာပဲဆိုဟုတ်ပြီကျွန်တော်အဲ့ခုနတုန်းကเนาะဒီ journal ကိုကျွန်တော်ကဒီ journal ledger မှာတွားပေါင်းတော့မယ်အဲ့တော့ကျွန်တော် source တဲကိုဝင်လိုက်မယ်เนาะ source ကိုကျွန်တော် double click လေးခေါက်လိုက်မယ်ဟုတ်ပြီပြီးတော့မှဒီမှာ journal ဆိုတဲ့ဟာလေးကိုကျွန်တော် add လိုက်မယ် add ပြီး okay လေးနှိပ်လိုက်မယ်
ဟုတ်ပြီကျွန်တော်တို့တူကန်စစ်ကြည့်အောင်နော်ဒီမှာဆိုရင်ဂျာနယ်ကကောင်ကနော် status တွေပါမနေဘူးနော် status တွေပါမနေဘူးအဲ့ error လေးတော့ရှိတယ်ထင်တယ်နော်ဂျာနယ်ကကောင်ကဒီမှာ status မပါဘူးအဲ့တော့ကျွန်တော်ဂျာနယ်ကိုအရင်ဖွင့်ကြည့်အောင်ဟုတ်တယ်နော်ဂျာနယ်ကကောင်ကခုနကောင် status တွေမပါဘူးတဲ့status မပါမနေဘူးဆိုတော့ကျွန်တော်အဲ့တော့ဂျာနယ်တွေကိုတူသွားလိုက်မယ်နော်ဒါလေးကိုကျွန်တော်ခဏစေထားလိုက်မယ်ဒါပေါ်တော့ကျွန်တော်sorry ဒီမှာဂျာနယ်ကလာတဲ့ကောင်က status မပါဘူးเนาะ status ဘာလို့မပါတာလဲခုနကျွန်တော်ထည့်ခဲ့တယ်ဒီ channel file ကိုတွန်းသွားမယ်ဒီမှာကျွန်တော် refresh မလုပ်ရသေးလို့เนาะဒီမှာ refresh မလုပ်ရသေးလို့okay ရပြီเนาะဒီမှာ refresh မလုပ်ရသေးလို့ပါအဲ့တော့ကျွန်တော်တို့ကပေါ့เนาะတစ်ခုချိန်ပြီးတိုင်းကျွန်တော်တို့ report ကြည့်ရင်လည်းစသည်အဲ့လိုဆိုရင်เนาะကျွန်တော်တို့က refresh တော့လုပ်ပေးရမယ်เนาะသက်ဆိုင်ရာ database တွေကနေ refresh လုပ်လိုက်မယ်ဟုတ်ပြီကျွန်တော် channel လေးကြားထဲကိုတွန်းဝင်မယ်ဝင်ပြီးတော့မှ okay ကျွန်တော်ဆိုရဲကိုသွားမယ်ဆိုရဲမှာဒီမှာကျွန်တော် channel ကို add လိုက်မယ်ဟုတ်ပြီ channel ကကောင်ဝင်သွားပြီเนาะအဲ့တော့ဒီမှာတစ်ခုပါရှိတယ်ဆို channel မှာကျွန်တော်တို့ကနာမည်မထည့်တဲ့အခါမှာ new reference တွေပေါ်နေတာပေါ့เนาะဗလာတွေပေါ်နေတာကျွန်တော်အဲ့လိုမလုပ်ချင်ဘူးအဲ့တော့ လောဆယ်ကျွန်တော်ဒါလေးကို close and load ဆိုပြီးတော့လုပ်လိုက်မယ်အဲ့တော့ကျွန်တော်က channel တွေကိုတွန်းသွားမယ်เนาะအဲ့မှာကျွန်တော်ကဒီ channel ကိုဖွင့်လိုက်မယ်เนาะဒီမှာဆိုကျွန်တော်က new reference တွေရှိရလေเนาะအဲ့တော့ကျွန်တော်ကဒီ column လေးကို select မှတ်လိုက်မယ်မှတ်ပြီးတော့မှเนาะ right click လေးထောက်လိုက်မယ်ဒီမှာဆိုရင်replace error တဲ့เนาะသူက error တက်တဲ့အချိန်မှာသူကเนาะ with error in the selection column เนาะ error တက်တဲ့အချိန်မှာသူကဒီမှာပေါ်ပေးမှာတဲ့အဲ့လိုမဟုတ်ဘူးကျွန်တော်လိုချင်တဲ့ဟာက replace value လိုချင်တာကျွန်တော်เนาะအဲ့တော့ကျွန်တော်တို့ data type ပေါ်မှာမူတည်ပြီးတော့တေးကြတယ်ဒီကောင်ကတော့ replace value မရဘူးပေါ့เนาะအဲ့တော့မရဘူးဆိုတော့ကျွန်တော်တို့ဘာမှတော့လုပ်လို့မရဘူးဒီတိုင်းထားဒီမှာဆိုလို့ရှိရင်တော့ကျွန်တော် replace value ဆိုတာပါတယ်เนาะအဲ့ value နဲ့ကျွန်တော်တို့ကအလုပ်လုပ်လို့ရတယ်တစ်ခါလေးအဲ့လို new reference ပေါ်တဲ့အချိန်မှာကိုပေါ်သေးခြင်းတဲ့ဟာကိုလုပ်လို့ရတယ်လောဆယ်ဒီ data type မှာတော့မရဘူးပေါ့အဲ့တော့သေချာတယ်သူ့ကိုကျွန်တော်တို့က transform data type တစ်ခုခုလုပ်လိုက်ရင်တော့ရမယ်ထင်တယ် test မို့လို့မရတာလားเนาะကျွန်တော်ကဟုတ်တယ်เนาะသူက test ဆိုရင်မရဘူးเนาะသူကဟို number ဆိုရင်တော့ကျွန်တော်တို့လုပ်လို့ရတယ်เนาะအဲ့တော့ဒီကောင်ကတော့ number လာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့ကျွန်တော်က test ပဲထားလိုက်တော့မယ်เนาะtest ပဲထားလိုက်တော့မယ်okay အခုကြောင်လည်းရသွားပြီเนาะဒီမှာ test ဆိုတဲ့နေရာထားလိုက်တယ်เนาะဒီမှာ test data type ချိန်လိုက်တာdata type ချိန်လိုက်တဲ့နေရာမှာokay သူကဒီမှာဆိုသူက any value ထွက်နေတာเนาะ any value ထွက်နေတာအဲ့ဒါကြောင့်မို့ကျွန်တော်ကဟုတ်ပြီအကုန်လုံးကိုကျွန်တော် select မှတ်လိုက်မယ်နောက် state တွေ shift နဲ့တွဲပြီး select မှတ်မယ်ပြီးတော့မှ detect data type ဆိုပြီးတော့ကျွန်တော်ချိန်လိုက်မယ် okay ရပြီအဲ့မှာကျွန်တော်က right click ထောက်လိုက်မယ် replace valueเนาะကျွန်တော်ဘယ်နေရာမှာ replace လုပ်မှာလဲဆိုတော့ new ls new ဆိုတဲ့နေရာမှာကျွန်တော်ကเนาะတပည့်ကုန်းနဲ့ဗလာဗလာဆိုပြီးပဲရေးလိုက်မယ်အစင်မလွယ်ဘူးဘာမှမထည့်ဘူးဆိုရင်ရောokay เนาะဒီတိုင်းလေးပဲဘာမှမထည့်ဘူးဒီတိုင်းလေးပဲလုပ်လိုက်မယ်အဲ့တော့ပြီးရင်ကျွန်တော် close and load ဆိုတာလေးလုပ်လိုက်မယ်လုပ်ပြီးတော့ဒီကောင်လေးကိုကျွန်တော် refresh ခေါ်လိုက်မယ်เนาะဟုတ်ပြီ refresh ဆိုတော့ကျွန်တော်ဒါလေးကို save ပြီးတော့တစ်ချက်ပိတ်လိုက်မယ် channel လေးကိုokay เนาะဒီမှာဆိုလို့ရှိရင်လည်းကြည့်လိုက်เนาะဒီမှာဆိုလို့ရှိရင်လည်းเนาะဘာမှမပေါ်တော့ new မပေါ်တော့ဘူးပေါ့ဟုတ်ပြီ channel လေးကြာမှာဆိုရင်တော့ကြည့်အောင် okay ဒီမှာပေါ်သေးတယ်အဲ့တော့ကျွန်တော်ကဒီကနေကျွန်တော် refresh all လုပ်ကြည့်လိုက်
ဟုတ်ပြီ refresh ကိုလုပ်လိုက်တယ်လုပ်ပြီးတော့ general ledger query တွေကိုတွေ့အောင်ဝင်တယ်โอเคเนาะဒီမှာဆိုအောက်ဆုံးမှာเนาะဘာမှမပေါ်တော့ဘူးအဲ့လိုပုံစံလေးပေါ့အဲ့တော့ကျွန်တော်ကเนาะ close and load ဆိုပြီးတော့ပိတ်လိုက်မယ်ဟုတ်ကဲ့ပါခုမှဆိုရင်เนาะကျွန်တော်တို့လိုချင်တယ်เนาะ general ledger ကိုကျွန်တော်တို့ဒါစုစည်းတဲ့အပိုင်းကတော့တော်တော်လေးအဆင်ပြေသွားပြီပေါ့အဲ့တော့ကျွန်တော်တို့နောက်သင်ခန်းစာမှာတွေ့ရလဲစုံတွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်